ก็มาเย็นใจได้หรอคุณลิซเซ่พี่มองตาเปียวเนี่ยเท็กซี่เปียวมันนี่สอทุกๆชะๆเลยป่ะเนาะอะไรเหมือนสอนอกทุกครั้งจะกูอ่ะแมชชัวร์ผิดลาเราเลยอะมาตบอจ๋าเลยอะไรเหมือนอะไรยิ้มคงไงอยู่เนาะ 20 ปีแล้วไม่ซื้อเยอะเลยมาแล้วโหบลูเบอร์รี่แหละแล้วสิขึ้นนี่แหละจะสบายกว่ากว่าเราตบจ๋าเลยอ่ะบลูเซอร์งาเห็นว่าเราแฮคลีเป็นนุบิโอเคอ่ะเราตุยพี่แล้วโหล้วนนี่แม้แท้มาแล้วมาบาดแล้วงาเราง้าใส่จ๋าไงงาบลูผิดตัวมาเลยสรเอาตึกไม่สิ้นซะอะคู่แล้วสิขึ้นนี่มาปูพี่แล้ว นี่เราดีจะเป็นตาไปสุดหรอมาจะเป็นลิปปูบิโอปองลูกบ่เนาะคุณอาพี่แกเลยป่วยแต่การจ้าเราหัวบ่ดีแล้วเวียนจะจูเกลลี่ค่ะตุ้นเนี่ยไล่เพชรได้หาบ่เอลิแกนเชียร์ไหมอะไรมีนั่นเนี่ยลิปูบิโออะไรมีนี่ตักปานเนี่ยมันปองกันถ้าจ้าเราเนี่ยนี่ป่วยแล้วเพชรได้เราต้องจะเป็นแล้วเพชรได้สุดแล้วเนี่ยปุ๊บปุ๊บป้าปองจะมีลิปูบิโอช่วยเช็ดทาว่าใช่ฮะเอาเด้อเอาเด้อไอ้ไอ้ใส่มาไว้ใส่ไหลได้ใส่บีว่ากูว่าหัวเพชรดอ
ကိုကစပင်းဆက်တာဆိုတော့ဟိုကိုအစ်စ်လိုတော့နေရထိုင်ရတတ်တောင့်တတ်တာမဖြစ်တာပေါ့အဲ့လိုမျိုးကြောင့်မဟုတ်တော်တော်များများတော့နေတတ်ပါတယ်ဒီမှာအခုတော်တော်များလည်းဆက်နေကြရဆိုတော့ကိုကမနေတတ်တာဖြစ်မှာပါကိုကနည်းနည်းတက်ကြည့်ပြီဆိုတော့သိပြီအဲ့လိုမနေတတ်တာပေါ့နော်နောက်တော့ဂျင်လည်းဆော့တယ်ဆိုတော့အမအဲ့ဒါကိုအတွက်ပေါ့ပေါ့ပါပါမဖြစ်နေဘူးချွေးထွင်းလည်းအဆင်မပြေမှာဆိုတာနဲ့ဟုတ်ဟုတ်တယ်ဟုတ်တယ်ဒီမေ29ဆိုရင်40ပြည့်မှာပါရှင့်ဟုတ်အမအရင်ကြိုက်တာတော့အခု40ပြည့်မှောင်တအားပျော်နေတာတကယ်ချင်းတင်တယ်လဲအဲ့လိုနည်းနည်းဟိုကိုချစ်တဲ့သူတွေနဲ့အဲ့လိုမျိုးလေးမုတ်စားကြမယ်အဲ့လိုမျိုးလေးအဲ့အတွက်တောင်မှအရင်နှစ်တောင်ဆိုရင်ငါဒီနှစ်တော့အေးစစ်ပဲနေမယ်ဖြတ်သန်းမယ်လို့ဆိုရင်ဒီနှစ်တော့တကယ်ချင်းတင်နေမုတ်သွားစားမယ်ဆိုပြီးတော့စောကြီးကကြိုးပြီးတော့ပလန်နေဘာဖြစ်လို့ဆိုတော့ထိတ်စီးပြောင်းမယ်နှစ်ဆိုတော့ထူးထူးခြားခြားလေးပေါ့နော်အဲ့လိုမျိုးဆိုတော့နောက်တစ်ခါကျတော့ကိုက mature ဖြစ်လာတာကိုလည်းအမသဘောကျတယ်အဲ့လိုမျိုး40ပြည့်အဲ့လိုတော့မဟုတ်ဘူးတော့အဲဒီကတော့စိတ်ပါပဲသိရမလားဒါပေမဲ့ဟိုအသက်ကြီးလာတဲ့အမြကုတ်မှာတော့ချိုရင်းလာတဲ့ဟာတွေတော့အများကြီးရှာပါတော့မျက်လုံးသိပ်မကောင်းတော့ဘူးလို့သိရမလားအဲ့လိုမျိုးလေးတခုဆိုလို့ရှိရင်သွားလာရင်သတိထားသွားလာငငယ်တော့ဆိုတော့တောက်ဆူတော့ကြီးရွယ်ဝတ်တယ်လေအခုအဲ့လိုမျိုးတောက်အမြင့်လေးနဲ့ကြိုင်းမသွားနိုင်တော့ခြေရောက်ကလည်းခောက်ထားတော့အဲ့လိုမျိုးလေးဆိုတော့ပြောင်းတော့ပြောင်းလဲလာပဲတကယ်ကတော့ကောင်းတာဆိုတာတော့ဒွန်းတွဲနေရပါတော့တခုကကြတော့လည်းနည်းနည်းလေးဟိုပို့ပြီးတော့လူတွေကိုနားလဲပြီးတက်လာတယ်နောက်တော့ခွင်းလွတ်တက်လာတယ်ညှော်လင့်ချက်လူတွေပေါ်မှာတိတ်မထားတက်လာဘူးအဲ့လိုမျိုးတွေကပို့ပြီးတော့နေဝိုင်းတွေကိုအတွက်ပို့ပြီးတော့ပေါ့ပေါ့ပါပါဖြစ်တာပေါ့အဲ့လိုမျိုးတော့ပို့ဖြစ်လာဟုတ်ပြည့်စုံတယ်လို့တော့ပြောမပို့ပြီးတော့ဟုတ်တယ်အရင်အိမ်တော်မကြခင်ရတဲ့ဆာလို့ရှင်တော့ကြပြီးွားတဲ့အချိန်ကတော့ပို့ပြီးတော့ပြည့်စုံတာပေါ့နော်ဘာဖြစ်လို့ဆိုတော့ကိုချစ်တဲ့သူကအနားမှာရှင်ဘောကမှပြည့်စုံတာပေါ့အရင်ကတော့20တော့30တော့ခေစီကျောင်းတော့အဲ့လိုမျိုးရှင်ပုံရှိတာအဲ့လိုရှင်မခုံခဲ့ဘူးတော့20တော့30တော့အဲ့လိုမရှိခဲ့ဘူးဟုတ်တယ်အခုတစ်ခေါက်မှအဲစိတ်လှုပ်ရှားပြီးတော့လေသဘောကြီးကြငါ50ပြည့်တော့မယ်ဆိုပြီးတော့လေမှတော့ဟိုဘယ်လိုပြောမလဲလက်ရှိဖြစ်နေတဲ့ပြစ်စုံပံကိုကတော့သဘောကြတယ်ဘာဖြစ်လို့ဆိုတော့ငါအရင်တော့ရောဟဲခလေးပဲနုပြုတ်ခဲ့ရပဲအဲ့ဒါကိုတွေးပြီးတော့ဟိုလွမ်းနေမဲ့အထဲမှလည်းမပါသလိုငါကတော့50ကြာရင်ငါဘယ်လိုဖြစ်သွားမလဲဆိုတာကိုတိတ်မစင်စားဘူးအခုလက်ရှိအခြေအနေမှာပို့ပြီးတော့နေတယ်လက်ရှိအခြေပြစ်စုံပံမှာပဲနေရများတာပေါ့ရှင်ဟုတ်ဖြစ်ချင်တာရတော့ဟိုလိုမျိုးဘယ်လိုပြောမလဲလူတိုင်းကတော့ ambitious ဖြစ်ကြပဲเนาะအနုပညာရှင်တွေကတာမန်လူတွေထက်ပိုပြီးတော့အတ္တကြီးတယ်ပိုပြီးတော့ဖြစ်ချင်တာလည်းများရည်မှန်းချက်လည်းကြီးတယ်အဲဒါပေမဲ့တစ်ခုပြန်ကြည့်မယ်ဆိုလို့ရှိရင်တော့ရောင်ရဲတင့်တိမ်ခြင်းပေါ့ရောင်ရဲခြင်းကလည်းကိုယ်ကိုစိတ်ချမ်းသာစေတယ်အဲ့တော့နှစ်ခုကတော့ဒွန်တွဲပြီးတော့ကိုယ့်ကိုယ်ကိုတော့နေထိုင်တာပါများပါတယ်အမေတို့ထားခြင်းတဲ့ပုံစံဒီထက်ပိုပြီးတော့ကောင်းကောင်းမွန်မွန်ထားခြင်းနဲ့ကိုယ့်ဘေးကပတ်ဝန်းကျင်ကိုလည်းဒီထက်ပိုပြီးတော့ကိုယ်ကကောင်းကျိုးပြုတဲ့လူတစ်ယောက်တော့ဖြစ်ချင်သေးရဲ့ရှင်ဟုတ်